လွတ်လပ်မျှတမှုကိုအတ္တမကခုံမင်းမြန်နိုးတံမိုးထားတဲ့သူတွေဟာလွတ်လပ်မျှတမှုတွေအသက်ကိုပရဏာမထားစွန့်လွတ်စွန့်စားရေးကြပါတယ်အများကျိုးတွေအသက်ပေးတိုက်ပွဲဝင်ခဲ့ကြသူတွေကိုတော့အာဇာနည်ရဲလို့အများပြည်သူကထိုက်တန်စွာခေါ်ဝေါ်ဂုဏ်ပြုကြပါလေတထောင်949ခုနှစ်ဇူလိုင်လ19ရက်စနေနေ့နာနဲ့10နာရီ38မိနစ်ကရန်ကုန်မြို့အတွင်းဝန်ရုံးမှာဖြစ်ပွားခဲ့တဲ့ရင်းနှင်းပွဲဖြစ်ရဆိုးကြီးကြောင်းဒီလိုအာဇာနည်ပုဂ္ဂိုလ်တွေကြဆုံးခဲ့ရပြီးမြန်မာနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုတမိုင်းကိုအရင်ဆန်းစီခဲ့ကနိုင်ငံအနာဂတ်ကိုလည်းမုံတိုင်းထန်စီခဲ့ပါလေအဲ့ဒီနေ့ကမိုးကလည်းတဲတဲမဲမဲပြည်သူတွေကလည်းငိုလို့မစဲပေါ်နိုင်ငံရေးအာဏာကိုလူမှုထောက်ခံမှုနဲ့ရယူနိုင်ခြင်းမရှိတဲ့အခါလက်နက်အားကိုအချောင်ရယူခြင်းနဲ့အကြမ်းဖက်လူသက်ဝါဒကြောင့်ဗိုလ်ချုပ်အောင်ဆန်းနဲ့တကွာအာဇာနည်ခေါင်းဆောင်ကြီးကိုဦးတို့ကြဆုံးခဲ့ရပါတယ်အာဇာနည်ခေါင်းဆောင်ကြီးတွေရဲ့ရုပ်ကလက်တွေကိုတော့1948ခုနှစ်ဧပြီလ17ရက်နေ့မှာအာဇာနည်ဂုံးမှာဂူသွင်းတကြိုခဲ့ကစာပနာကိုပြည်သူသိမ်းနဲ့ချီကာရဝါပြုလိုက်ပါပို့ဆောင်ခဲ့ကြတာဖြစ်ပါလေI'm not afraid to die.
လွန်းလို့ရဲ့ဖြေးမစီအောင်မေတတာမှုမြေမဟီမှာအာဇာနီတွေရဲ့ခွန်ကျေးဇူးတွေထားဝစဉ်တည်နေစေဖို့နှစ်စဉ်ဇူလိုင်လ19ရက်နေ့ရောက်တိုင်းအာဇာနီနေ့ကိုကျင်းပခဲ့ကြပါတယ်တိုင်းပြူပြည်ပြူအာဇာနီပုဂ္ဂိုလ်တွေထဲမှာတော့ဗိုလ်ချုပ်အောင်ဆန်းဟာအသက်ကလေးကငယ်ငယ်အရွယ်ကလေးကနုနုဆိုပေမဲ့ဖြူစင်တဲ့စိတ်နေခိုင်းကြီးတဲ့စိတ်ထားပြတ်သားတဲ့ပန်းနိုင်တွေနဲ့ပြည်သူနှလုံးကိုယူငင်တိမ်ကြုံအရယူနိုင်ဆုံးဖြစ်ခဲ့ပါတယ်သူရဲကောင်းတဲ့ဘူအောင်ဆန်းနဲ့အာဇာနီတွေရဲ့ငါတို့ဗမာပြည်အမိဘတိုင်းကခွဲဘူအောင်ဆန်းလို့သူရဲကောင်းတွေမွေးရမယ်ငါတို့ဗမာပြည်ဝဲအမိဘပေါင်းလို့ကခွဲအာဇာနီအစ်စ်ကိုတို့တွေမွေးရမယ်ဩဘယင်းနောင်နဲ့ရာဇာတရစ်တို့လိုမင်းရဲ့ကြော်စွာဗမာပုံထဲအလောင်းဖရာတို့လိုခွဲထူးကြုံတဲ့ညံကြီးထက်တန်တဲ့နိုင်ငံရေးဇွဲတက်တိတွေနဲ့နှမောက်နေပွားအညာသာကိုအောင်ဆန်းဟာတပိမောက်ကျောင်းသားခေါင်းဆောင်ဘဝဒုဗမာအစည်းအုံးဝင်တခင်ဘဝရဲဘော်အုံးကြီးဝင်းနေတဲ့ပြည်ပမှာစစ်ပညာသင်ယူကဗမာလွတ်လပ်ရေးတက်မတော် BIA ကိုဦးဆောင်ဖွဲ့စည်းခဲ့တဲ့ဗိုလ်တေစာဘဝဂျပန်ခေတ်ဗမာကာကွယ်ရေးတပ်မတော် BDA ရဲ့စစ်သေးနာပတိဘဝဖာဆပလဥက္ကဋ္ဌဥအောင်ဆန်းဘဝစားတဲ့ဘဝဖုံဖုံမှာနိုင်ငံဝန်ကိုကြားတယ်လို့ကြုံတယ်လို့ထမ်းဆောင်ရင်းတိုက်ပွဲဝင်ခဲ့ပါလေနေချက်ကိုတွန်းလံဖက်စစ်ကိုတိုက်ထုတ်ကျွန်ဆက်ကိုအမြင့်ဖြုတ်ဖို့တိုင်းသာသွေးစည်ညညရေးကိုတိဆောက်လို့ပင်လုံစာချုပ်ကိုချုပ်ဆိုပြီးလွတ်လပ်ရေးကိုအာမခံပေးနိုင်ခဲ့ပါတယ်ဘုကြောင်ဆန်းဦးဆောင်တဲ့လွတ်လပ်ရေးကိုယ်စားလှယ်ဖွဲ့ဟာ1948ခုနှစ်ဇန်နဝါရီလမှာလန်ဒန်ကိုသွားရောက်ခဲ့ပြီးမြန်မာပြည်လွတ်လပ်ရေးအတွက်အာမခံချက်ရရှိစေခဲ့တဲ့အောင်ဆန်းအတလီစာချုပ်ကိုချုပ်ဆိုနိုင်ခဲ့ပါတယ်မြန်မာတွေအောင်မန်းဆွတ်ကြရှာလေးရဲ့ရာဇဝင်လှုပ်ပတ်ဒီလဲရှိရမယ်ဘာလို့လဲထူလောက်တဲ့ညံ့ညက်တဲ့ဘူအောင်ဆန်းရဲ့ရာဇဝင်လှုပ်ပတ်ဒီလဲရှိရမယ်ဘာလို့My colleagues and I have come to London in response to the invitation of His Majesty's government
in order to discuss the constitutional questions of Burma. The demand of our people is complete independence. And before that independence comes, through a constituent assembly elected by the nationals of Burma, we want to have an interim national government with full authority. We want also the peoples of what is called the frontier areas to have the same freedom with us simultaneously and join hands with us. လန်နန်ကနေပြန်လာပြီးတဲ့နောက်ပိုင်းမှာတော့တောင်နှန်းနဲ့ပြီးမှအတူတူလွတ်လပ်ရေးရရှိအောင်ကြိုးပမ်းခဲ့ပါတယ်1948ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာတော့လွတ်လပ်ရေးရဲ့အခြေခံအုတ်မြစ်ဖြစ်တဲ့ပင်လုံစာချုပ်ကိုချုပ်ဆိုနိုင်ခဲ့ပါတယ်ငါတို့ဗမာပြည်အမိဘတိုင်းကကွယ်ဘူအောင်ဆန်းလို့သူရဲ့ကောင်းတွေမွေးရမယ်ငါတို့ဗမာပြည်ဝဲအမိဘအပေါင်းတို့ကကွယ်အာဇာနည်အစ်စ်ကိုသူတို့တွေမွေးရမယ်ဟောဘယင်းအောင်နဲ့ဘူချောအောင်ဆန်းဟာလွတ်လပ်ရေးအောင်မန်းစွတ်လန်းကနီးချိန်မှာတော့မလို့တမာလူမတမာတွေရဲ့လက်ချက်နဲ့အသက်ဆုံးရှုံးခဲ့ရရှာပါတယ်ဦးအောင်ဆန်းကိုပြစ်ခဲ့တဲ့ကြည်စံတွေဟာတိုင်းပြည်ရဲ့အနာဂတ်ကိုပါထိမှန်ခဲ့လို့သူ့ကျုံလက်ကရုံထွက်နိုင်ခဲ့ပေမဲ့စစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်ဖို့ယခုထက်တိုင်ရုန်းကန်နေကြရပါတယ်ငါးမူရမ်းမှာရုပ်ရှင်ကြည့်တာရဲဘော်တွေကိုဈေးချင်းဆွဲခွင်ပြုခဲ့တဲ့ဇနီးတဲ့ဒေါခင်ကြီးကိုအပြစ်တင်တာရဲဘော်တွေနဲ့တအိုးတဲ့စားတသားတဲ့နေတာပဲပြုံနဲ့နံပြားရရင်စားကျင်နေဆိုပြီးတောင်းဆိုတာလေးတွေဟာဘူချုပ်ရဲ့ရိုးကုန်ကိုဖော်ညွှန်းနေတယ်လို့အခွင့်အထူးမခံလို့တဲ့ခွဲခြားဆက်ဆံမှုမပြုတ်တဲ့စိတ်နေဇရိုက်တွေကိုလည်းလှစ်ဟပြတာလို့နေပါတယ်သေးတော်ညာနာမည်မသိရာဇဝင်အသစ်ရေးထိုးသွားခဲ့တဲ့ဘူချုပ်အောင်ဆန်းရဲ့ဂုံအင်းတွေဟာပြောလို့မကုန်လေးစားလို့မဆုံးဖြစ်ကြရတယ်လို့သူမွက်ကြားခဲ့တဲ့မိကုန်းတွေဟာလည်းကြားလိုက်ရတိုင်းကြက်သိန်းတစ်ဖြန်ဖြန်ထဇာတိသွေးကြွလို့ဘယ်ခါမှယိုးသွားတယ်မရှိခဲ့ပါဘူးလွတ်လပ်ရေးရပြီးရင်တိုင်းပြည်ကိုဘယ်လိုပြန်လည်ထူထောင်ရမယ်ဆိုတာဘူချုပ်အောင်ဆန်းကအမျော်မြင်ရှိရှိပြောကြခဲ့တဲ့မိကွန်းဟာပြန်လေထူထောင်ရေးသမားတိုင်းအတူယူလိုက်နာသင်ပါတယ်ကျွန်တော်တို့တိုင်းပြည်ကိုပြန်လေထူထောင်ကြမယ်ဆိုလို့ရှိရင်လည်း National Planning ခေါ်တဲ့အဲ့လိုစီမံကိန်းမျိုးတွေနဲ့မလုပ်သေးနဲ့အဲဒီနေ့မှကျွန်တော်တို့တိုင်းပြည်မကြီးပွားနိုင်ဘူးမထူထောင်နိုင်ဘူးဆိုတာခင်ဗျားတို့သတိရှိဖို့နဲ့ဟုတ်လားအဲ့ဒီလိုကပတိသာပင်ကမြေကပေါက်လာမှာမဟုတ်ဘူးပဒေသာပင်ပေါအောင်ဆိုရင်ကျွန်တော်တို့အလုံးလုံးမှပေါက်ပါသားခင်ဗျားတို့နားလည်သိကြနဲ့အဲ့တော့လူလရင်ရပင်ရညာတော့လေလူလရင်ကလူလရင်ရတဲ့အခါမှာကြောက်ရွံ့လာမဲ့တိုင်းသူပြည်သားလူများအလုံးရဲ့တာဝန်တွေကိုကျွန်တော်တို့ကမထမ်းဆောင်ခြင်းမှုဆိုရင်ခင်ဗျားတို့ရတဲ့လူလရင်ဟာဒီနေ့ရပြီးတော့လက်ပြင်ကတခြားလက်ပြန်ပါသွားမှာပဲဆိုခင်ဗျားတို့သိသိကြနဲ့ဒီတော့အဲ့ဒီလူလရင်ရတဲ့အခါမှာကျွန်တော်တို့ကစီမံကိန်းအမျိုးမျိုးနဲ့လောက်တောင်မှအနည်း20လောက်ကျွန်တော်တို့တကားရင်ရင်ဘောလပြပြောတကားရင်ရင်ပြောတယ်ဆိုတာကဒီတကားလက်ရင်ရင်ပြောမှလူတွေကမှတ်ပြီဟုတ်လားတကားရင်ရင်ဆိုရင်တော့အတော်ကိုပြည့်အောင်ကြိုးစားနိုင်မှလုံနိုင်မှအဲ့ဒါအတော်ကိုကုန်းလုံနိုင်မှကျုံလုံနိုင်မှအနည်း20လောက်ရှိတဲ့အခါကျမှတော်ခါကြမယ်ပြီးတော့ကျွန်တော်တို့ကအကောင်လုံးညကစပြီးအကောင်လုံးပြန်ပြီးတော့ကအုံမြင့်ချပြီးအလုပ်လုပ်ရမှာဆိုတော့ကျွန်တော်တို့ကတခြားနိုင်ငံတွေကခြိလန်းတလန်းလိုက်ရင်တခြားလက်လက်တဲ့နိုင်ငံတွေကခြိလန်းတလန်းလိုက်ရင်ကျုပ်တို့ကခြိလန်း၄-၅၀လက်လိုက်နိုင်မှအဲ့ဒီလိုလိုက်နိုင်တဲ့အခါကျမှ
Now, say, Minister, Danny Adam, Elo Dandu, need to kiss on him. Danu, need to Matiasana, Kana Palo. He died, dear. Lula says, so we met. Olu, Leven, Yaraka, Minachotia. He knew Yena, Yaraka, and Minachotia. Father, Lord, Nanga, Yokini, Babesa, and that was his name, Danny. Silo Mugo, Yinkan B, Lula Musure, Bango, Panaimo, Bojo, Sane. Tanche biche bogu jiri ha, boari son, atatri son bi, jubange jayara, pibare. Pojong sanedu jasongere, azani bogu jiri garo. Takimya, dido uba chu, uba wen, mamba kai, maimbon sawaji sasanton, ura ze, atumwen uo maune, jebo gu tuiru pijabare. Azani ruye at that dui churi, a chini mepisibo. Azani satane kayu jacko, yenti lo. Taina bonzo, chichi yenimune. Si anashine, anashin, manamiago, donan, daipebi. Nyanjan, quemio, sivin, dodate, padre, democracy, nangano jigo, di sao, doaja yama, pepare, kmya. Azani ne dule, dule shuave.